တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့နဲ့ဆက်ပြီးမှ Anime ကတော့ Kemono ရဲ့ Episode 8ပဲဖြစ်ပါတယ် Episode 8ရဲ့အစမှာ Akio က Shiki မင်းဘာလုပ်နေတာလဲဂျလိုက်ဆန်းလို့អော်နေတော့မင်းလုံးခက်တာနေနဲ့ရှင်ရင်ဘာမှမဟုတ်သေးဘူးမသေးချင်ရင်ပါဇက်ပိတ်ထားလို့ပြောလိုက်တယ်ခါပဲနဲ့လဲမင်းမတက်ရဲရဲငါတို့ကူတက်ပေးမယ်လို့ပြောတယ် Inugami မင်းကဒီဟာတွေကိုခွင့်ပြုထားတာလားသူတို့တွေကိုလူတက်ခွင့်ပေးတာမင်းယူနေလို့ပဲဆိုပြီးပြောတော့ Inugami လဲငါခွင့်မပြုပါဘူးမင်းလုံးခက်တာတွေကရုပ်ပေါက်လုံးနဲ့လို့ပြောတော့ပောက်ကွဲနေခဲ့တယ်အဲ့ကိုအာကီရာကရောက်လာကသူ့ကိုထားခဲ့တာကြောက်လို့သေးသုံးခါတောင်ထွက်ကြတယ်လို့ပြောရင်ဝမ်းနေပြီးငိုနေတယ်အဲ့မှာအကောင့်တကောင်ပေါ်လာတော့တနက်နဲ့ပြစ်လိုက်ပေမဲ့အဲ့ခေါင်းကမတည်ပဲနဲ့ကြိုက်လို့ Inugami ကတားပြီးပြစ်လိုက်တယ်အကိုက်ခံလိုက်ရတဲ့အစိတ်ကြောင့်တနတ်ထုတ်မရပဲဖြစ်နေတော့တခြားကောင်တွေကခေါ်သွားတယ်။ရှီကီလည်းတခြားကင်မိုနိုတွေအများကြီးရောက်နေတာကိုတွေ့လိုက်ရကသူတို့ကိုဝိုင်းထားတယ်။ရှီကီအဲ့ဓာတွေကမင်းရဲ့မောင်နှမတွေပဲ။ငါရဲ့စမ်းသက်ခံထဲမှာမွေးထားတာလို့ပြောပြကသူ့ကိုအကောင်ကဝင်ကယ်လိုက်တယ်။သူကဆက်ပြီးဒီကင်မိုနိုတွေကရွှေမြင်မဖြစ်ပေမဲ့အသိဉာဏ်ရှိလို့စကားပြောနိုင်တယ်။ငါသူတို့ကိုမိမိပြောတဲ့စကားတွေကိုသင်ပေးထားတာလို့ပြောလိုက်ကအဲ့ကောင်တွေကရှီကီအမေရဲ့စကားတိုင်းပြောတော့ရှီကီလည်းသူ့မိကိုသတိရသွားကဝမ်းနည်းသွားတယ်။နိုဘီမာရူလည်းရှီကီမတိုက်နိုင်တော့ဘူးထင်တယ်။ငါတို့ပဲတိလိုက်ရအောင်လို့ပြောတော့ခါပဲနဲလည်းတင်းနေပြီ။နိုဘီမာရူမင်းမဆက်ပိတ်ထားလိုက်စမ်း။ရှီကီမင်းကောင်ကဘာလုပ်ပေးရမလဲ။ငါ့ကိုကူညီပေးမှခါပဲနဲ။ရုတ်တရက်ဝင်လာတဲ့တကောင်ကိုတရောင်ကျွေးလိုက်တာခီးသွားတယ်။ခါပဲနဲလည်းတိပီလို့ပြောရင်လာတဲ့အကောင်တွေကိုရှယ်ဖြုတ်တယ်။အခီရိုလည်းမင်းဘယ်လိုလုပ်လိုက်တာလဲ။သူတို့ကရှီကီရဲ့မောင်နှမတွေလို့ပြောတော့ခါပဲနဲလည်းမင်းနဲ့ဆင်းရဲရှင်းရအောင်မယ်လို့ပြန်ပြောတယ်။အကီယိုလည်းအကောင်ကြီးကိုခေါ်လိုက်ကတိုက်ခိုင်းတယ်။ခါပဲနဲ့ကလက်ပေါ်ခုန်တက်ရင်မျိုးလုံးကိုထိုးလိုက်တယ်။နိုဘီမာရူလည်းငါ့ကိုကယ်ပါအောင်လို့အော်နေတော့မင်းကဆရာကြီးပဲကြည်ရှင်းလိုက်ပေါ့။အဲငါ့ကိုခြေလိုက်တာလို့ပြောရင်တတ်လိုက်တယ်။ရှီကီဒီကောင်တွေကအရှမ်းများတယ်ခနာဆောင်အောင်အဲ့လိုပြောလိုက်တော့ငုံနေပြီ။ခါပဲနဲ့သူတို့အားလုံးကိုတတ်ပြစ်ကွာ။အဲ့လိုလှုပ်ထားတာတွေအားလုံးပေါ့လို့ပြောလိုက်တယ်။ခါပဲနဲ့လည်းရှယ်တီးတယ်။အတီးကောင်သွားလို့အကုန်လုံးတည်သွားပြီ။သူ့လက်ပြတ်သွားပြီးမှပြန်ထွက်လာခဲ့တယ်။နိုဘီမာရူလည်းအံ့ဩနေကအကီရိုလည်းယာနဲ့ချီတဲ့အကောင်တွေကိုဘလူတောင်တက်လိုက်တာလဲလို့တွေးနေခဲ့တယ်။အကီယိုကိုဆွဲရင်ရှီကီစီပြစ်လိုက်တယ်။ရှီကီမင်းဘာလို့မှလဲသူ့ကိုတက်လို့ရပြီလေလို့ပြောတယ်။တဖက်မှာတော့အင်ဒိုဂါမီတို့ကဝိုင်းခံထားရပြီ။သူ့လက်တနာထုတ်ပစ်ပေမဲ့မရလို့အကီရာမင်းရဲ့အစွမ်းနဲ့ငါးလက်ကိုခဲပေးစမ်းလို့ပြောတော့သူလက်ခဲပေးလိုက်တယ်။အဲ့ချိန်မှာအကောင်တွေကိုစော်လေးကတားလိုက်ပြီးငါနဲ့လိုက်ခဲ့မင်းရဲ့လက်ကိုကုသပေးမယ်လို့ပြောလိုက်တယ်။ရေကန်ကိုရောက်တော့လက်ကိုအဲထဲနှစ်ထားလိုက်အစိပ်ပြေသွားလိုက်မယ်လို့ပြောတော့အင်ဒိုဂါမီလည်းစိန်လိုက်တော့အစိပ်ပြေသွားပြီးလက်ပြန်ကောင်းသွားတယ်။သူတို့လည်းအံ့ဩသွားပြီးဒီရီကအစိတ်ပြေစေလို့ဖြားနေတဲ့ကီမိုနိုတွေတောင်ဒီရီတောက်ရင်ပြန်ကောင်းသွားကြောင်းရှင်းပြတယ်။နောက်ပြီးကမင်းတို့အကူကြီးကိုလှူတယ်။ထထဲမာရူအကီယိုကိုမတက်ခိုင်းနဲ့အောင်သူကမရမယ့်ဟာရှိတယ်လို့ပြောလိုက်တယ်။ရှီကီကတော့မင်းကိုအကုန်လုံးခိုင်းနေရလို့ sorry ပါ။ငါလည်းကူညီနိုင်လို့ဝမ်းသာတယ်။မင်းကအမြင်အဲ့လိုပဲနော်။ဒါငါလုပ်ရမယ့်ဟာတွေငါ့ကိုကူညီလို့တစ်ခုခုပြန်လုပ်ပေးမယ်။ကောင်းပြီငါမျှော်နေမယ်။ဒါပေမဲ့ငါဦးလေးကိုတက်လိုက်ခြင်းလဲငါမိသားစုကိုပြန်ရမှာမဟုတ်လို့ဦးလေးကိုတက်ချင်စိတ်ထက်အမေကိုတွစ်ချင်စိတ်ကလွှမ်းမိုးသွားလို့ငါဝမ်းနေနေမိတယ်။ဟမ်အဲ့ဒါဆိုသူ့ကိုမတက်တော့ဘူးပေါ့ဟုတ်လားနေကြအောင်နေမသေးခင်ငါလှူထားတဲ့ပိုးအိမ်ဖမလဲဆိုတာကိုပြောအောင်လို့မေးတော့အဲ့ဒါဆိုငါမပြောသေးရင်ငါမသေးသေးဘူးပေါ့တကယ်လို့ငါမပြောရင်မင်းတို့တစ်တလုံးရှာတွေ့မှာမဟုတ်ဘူးအဲ့ဒါဆိုဘယ်လိုလုပ်မှလဲလို့အာကီယိုကမေးတယ်နိုဘီမာရူလည်းသူ့ကိုတက်လိုက်ရအောင်လို့ပြောတော့မရသေးဘူးလို့ပြောတော့အာကီယိုလည်းဟုတ်တယ်ငါကိုမတက်ခင်သူတို့ကိုပြောလိုက်အောင်လို့ပြောတယ်စော်လေးကတင်းနေပြီခါပဲနဲ့လည်းဘယ်သူလဲလို့ပြောတော့ရှီကီလည်းအဲ့ကောင်မလေးကသူ့ဦးလေးရဲ့စမ်းသက်ချက်ကနေထွက်လာတဲ့ကီမိုနိုဖြစ်နိုင်တယ်လို့တွေးနေကစော်လေးလည်းငါဘယ်သူလဲဆိုတာကိုပြောလို့မရသေးဘူးငါကမင်းတို့မရှိသင့်ဘူးလေရှီကီပိုးအိမ်ကိုရရင်ပြပြပါမယ်လို့ပြောနေတော့အင်နူဂါမီကပိုးအိမ်ကိုကူရှာပေးမယ်လေငါကစုံတော့ပဲအာကီယိုရဲ့အကြောင်းတွေကိုစုံစမ်းထားတယ်စိတ်မပူနဲ့လို့ပြောလိုက်ရင်အကီယိုရဲ့အကြောင်းကိုမိဟိုင်းစီဖုန်းဆက်မိတယ်။မိဟိုင်းလည်းတိုက်ပွဲဆင်နွှဲနေလို့နောက်တစ်ယောက်ကိုမေးဖို့ပြောပေးမယ်။အတင်းမေးနေလို့အကီယိုအကြောင်းလားတိတာပေါ့။သူ့အိမ်သူ့အကိုသူ့ရောင်းမနဲ့ခင်ရှိကိုတောင်တွေကသူ့သွားနေကြနေရာတွေပဲလို့ပြောတော့အကီယိုလည်းပောက်ကွဲနေကမိဟိုင်းလည်းခင်ရှိကိုတောင်မှာအရန်မွေးတဲ့ပန်းရိပ်ကန်ရှိကြောင်းပြောပြတယ်။ရေကန်ဆိုတာကိုကြားတော့စော်လေးကထွက်ပြေးသွားပြီးအကီယိုလည်းတားနေခဲကသူမှလည်းရေကန်ကအစိတ်ပြေနိုင်နေတယ်ဆိုတော့ရေထဲမှာရွှေပိုးမြင့်ရှိနေလို့ဖြစ်မယ်လို့တွေးနေခဲကရေထဲကိုသွားနေတော့ရှီကီကတားလိုက်တယ်ကလေးမကအတင်းကြုံတော့မင်းရှင်နဲ့သွားမယ်ငါပဲသွားမယ်လို့ပြောလိုက်တယ်။သူလည်းရှင်တဲ့ကိုသွားရင်းနဲ့ရုတ်တရက်လာကြအောင်ကြောင့်သူ့မိကိုတွေ့သွားတော့လှန့်သွားတယ်။သူ့မိစီကိုရောက်တော့အနောက်မှာအကောင်တကောင်ကကတ်လာတယ်။အဲ့ဒီအကောင်ကိုတတ်လိုက်ပြီးအမေလည်းအသက်ရှင်နေတော့ပဲလားလို့မေးတော့ဟုတ်တယ်လို့ပြန်ဖြေလိုက်တယ်။သူမလည်းငါနာမည်ကထထဲမာရုအာယာပါ။ရွှေပိုးမြင်ပဲလို့ဖြေလိုက်တယ်။အဲ့ကိုအင်နူဂါမီတို့ရောက်လာပြီးရှီကီအမေကမတည်သေးလို့ဝမ်းသာနေကြတယ်။နိုဘီမာရုလည်းသူ့မိကိုတတ်ဆက်ချောင်းမှမရှိတာ။ရွှေပိုးမြင်ရဲ့အမေပဲလို့ရှင်းပြလိုက်တော့အာကီယိုလည်းဟုတ်တယ်အာယာကိုခေါ်ထားဖို့ကသူ့မိကိုလိုတာပေါ့လို့ပြောလိုက်တယ်အာယာတခုခုဖြစ်မှဆိုလို့အမခန့်အနေနဲ့တင်ထားတာကြည့်ပါအောင်ပိုးမြင့်ရဲ့အစွမ်းကအသက်တောင်ကြီးမသွားဘူးလို့ပြောနေတော့ကြိတ်ခံလိုက်ရတယ်ငါတို့ကိုပစ္စည်းလိုဆက်ဆံမနေနဲ့လို့ပြောလိုက်ကအင်နိုဂါမီကိုလည်းသူ့မိကိုစိတ်ချရတဲ့နေရာကိုပို့ချင်တယ်လို့ပြောတော့သူနေရာကိုသိတယ်ကားတက်ကိုခေါ်လာခဲ့လို့ပြောလိုက်တယ်ခါပဲနဲ့လည်းမင်းဦးလေးကိုဘာမှမလုပ်တော့ဘူးလားလို့မေးတော့ငါသူ့ကိုလွတ်ပေးမှာမဟုတ်ဘူးသူနောက်ထပ်လုပ်မဲ့ဟာတွေကိုလည်းဖျက်ဆီးနေအောင်မှာနောက်ပြီးအီနာရီကလည်းစောင့်ကြည့်နေတာပဲလို့ပြောလိုက်တယ်အဲ့လိုမှသူ့ကိုဘယ်သူမှမသိတော့ဘဲနဲ့သူလည်းဘာမှလုံနိုင်တော့မှာမဟုတ်ဘူးလေအဲ့လာကတီရာထက်ပိုဆိုးတယ်လို့ပြောလိုက်တယ်အဲ့မှာသူညီမကိုပါခေါ်ရင်းထွက်သွားတယ်ရှီကီလည်းသူ့မိကိုကားပေါ်တင်လိုက်ပြီး
Hapenekara Nubimaru Gumotudo Vulupioni Keka, Inugami Kara Kabago Teta, Tuchugo Pianjame Lupionide, Akiukara Shombe Devu, Timakimunure Shide Lupionido, Nubimaru Gapolaga, Asaga Atashenquen Bimlube, Mikisunekango Tuganega, Mekango Tama Bibi Lupioin, Tuyapoma Gupianide, and now to go Talide. Capenero, let's say Gango Shadow, San Betale Lucitabi, Inugamile, Gigini Luba Lupioro, Saint Eka Pulelubian Mide, Inugamile, Kimono Gisabalu Bian Pima Tolare, Tumale, Nebego Inugami, Hotepa, Madrida Chabi no Lupio Lide, a sonny should be kept out of the general along with two budget in Shibare,